ကပလီပင်လယ်ပြင်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့လေပြင်းရဲ့ရေဝန်ဟာကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ပင်လယ်ပင်လယ်အော်အရှေ့လယ်ပိုင်းတို့မှာဆက်လက်တည်ရှိနေပြီးနောက်20လေးနာရီအတွင်းပင်လယ်ပင်လယ်အော်အလယ်ပိုင်းမှာမုန်တိုင်းငယ်အဖြစ်ပုံမှုအကောင်လာနိုင်တယ်လို့မိုးစလာကဒီကနေ့မိုးလယ်ပိုင်းမှာထုတ်ပြန်လိုက်ပါတယ်လေပြင်းရဲ့ရေဝန်ရဲ့အရှင်ကြောင့်မလို့ဒီကနေ့မိုးလ
ဒီသားအလိုက်နဲ့နေရာအနှံပြမိုးထစ်ချုံရွာပြီးဒေသအလိုက်နဲ့နေရာကွက်ပြီးမိုးကြီးဓာတ်တွေဖြစ်ပေါ်နိုင်ပါတယ်။မြဝကဲရုံရဲ့တရှောင်းနဲ့ကန်းလုံပင်လယ်ပြင်တွေမှာရံဖန်ရံကမိုးသက်လေပြင်းတွေကြာရောက်ပြီးလိုင်းကြီးနိုင်ပြီးလိုင်းအမြင့်ရှစ်ဘေးကနေဆက်တက်ပြီးလောက်ရှိနိုင်ပါတယ်။မိုးသက်လေပြင်းကြာစဉ်ရေပြင်းမြေပြင်းလေဟာတနအီကို30-50မိုင်နေမိုင်း40အထိတိုက်ခတ်နိုင်ပါတယ်
ွေဖြစ်ပေါ်လာနိုင်တာကြောင့်ကြိုတင်သတိပြုကြဖို့မိုးဆက်လာကအကြံပြုထားပါရှင်။